အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီဗီဒီယိုမှာတော့အမောက်စည်းလေးလုံးမှာဖြစ်ပါတယ်နော်ဒီကောင်လေးကဘာလေးဖြစ်မလဲဆိုရင်ကျွန်တော်တို့ဒီသင်တန်းကျွန်တော်တို့ဖွင့်ဖို့စီစဉ်နေရပေါ့အဲ့ဒီသင်တန်းအတွက်ကျွန်တော်လိုအပ်တာလေးတွေအခုတော့ဝယ်ဖြစ်တယ်ပေါ့ဒီမှာဒီကောင်ကတော့ဒီ trunking cutter နဲ့ကျွန်တော်တို့ဒီဝါယာနှွာတဲ့ကောင်ပေါ့နော်ဝါယာ cutter လို့လည်းခေါ်လို့ရတယ်နော်အဲ့ဒီကောင်လေးကိုကျွန်တော်တို့ဒီသုံးမှုတဲ့သူရှိလို့ရှိရင်လည်းဒီကောင်လားမကောင်လားဆိုတာကိုဒီကွန်မန့်မှာကျွန်တော်တို့ပြောပြပါအောင်နော်တခြားသူတွေလည်းဒါကမကောင်းဘူးဆိုရင်လည်းမဝယ်ရအောင်ပေါ့နော်ကောင်းတယ်ဆိုရင်လည်းဝယ်လို့ရအောင်ကျွန်တော်တခြားအမျိုးအစားတွေတော့သုံးမှုတယ်ဒါပေမဲ့ဒီခုမှာထားတဲ့ကောင်ကိုတော့ဒါမသုံးမှုသေးလို့မှားလိုက်တာပေါ့နော်အဲဒီကျွန်တော်ဒီကြည့်နေတဲ့သူတွေထဲမှာလည်းဒီကောင်ကိုသုံးမှုတဲ့သူရှိလို့ရှိရင်လည်းလက်ကောင်းရင်လည်းကောင်းတယ်မကောင်းရင်လည်းမကောင်းဘူးအဲ့လိုမျိုးပြောနိုင်ပါတယ်နော်အဲ့တော့ကျွန်တော်ဒီကောင်လေးကိုဖောက်ရအောင်ဒီကောင်ကိုမှားထားတာကတော့ကျွန်တော်ကြာပြီးရောက်တာလည်းတရက်လောက်ရှိပေါ့နော်မဖောက်ဖြစ်တာဆိုသွားပြီးတော့ကျွန်တော်တို့မယူဖြစ်တာဒီနေ့ရောက်တာ ਨੇ ဒီမှာတခါတည်းဖောက်လိုက်တာပါနော်ဒီ trunking cutter ဒီကောင်ကဒီဟောက်ဝါယာရဲ့ installation ဒီသင်တန်းမှာသင်္ကန်းသားထဲမှာထည့်ပေးနေတာ ਨੇ နော်ဒီပစ္စည်းလေးကျွန်တော်မှာလိုက်တာ ne အဲ့ဒါဒီနေ့ရောက်တယ်ဒီနေ့ရောက်တော့ဒီနေ့ဖောက်လိုက်တယ်ပေါ့ဒီကျွန်တော်တို့အရင်တစ်ခါမိ battery tester တော့ဒါမျိုးမဖောက်လိုက်ရဘူးဒီမှာလမ်းမှာဒီအစစ်စေးဂိတ်မှာစစ်ထားတာဖြစ်တဲ့အတွက်ဒီကောင်ကတော့ကျွန်တော်ဒီမှာဖောက်ရမယ်အားရပါရပဲเนาะဒီမှာတိတ်ကလည်းအထက်ထက်ကတ်ထားတယ်အဲ့တော့ကျွန်တော်ဒီကောင်လေးကိုခွာလိုက်မယ်ဒီကောင်ကတော့လမ်းမှာမစစ်ဘူးနဲ့တူတယ်ဗျစစ်တာဒီဖောက်ထားတာတွေမရှိဘူးဒီခေတ်ကာလအခြေအနေရသေးတာပြူတာလည်းတိတ်ပြီးတော့လမ်းမှာအစစ်ဆေးတွေရှိတယ်ပေါ့ဗျာဟုတ်ပြီဟုတ်တယ်နော်ဖြည့်လိုက်မယ်ကျွန်တော်ဒီထဲမှာကြည့်နေတဲ့သူတွေရောဒါမျိုးသုံးလာပေါ့ဟုတ်ပြီဒီမှာဒီကောင်ကတော့ trunking cutter ဒီကောင်ကကျွန်တော်တို့ဒီမှာတိတ်ကကျင်နေသေးတယ်ဒီကောင်ကဝါယာ cutter ပေါ့နောက်ပေါင်းချလေးလည်းပါတယ်အဲ့တော့ကျွန်တော်ဒီကောင်ကိုဖောက်ကြည့်ရအောင်ဖောက်ကြည့်မယ်ဆိုတော့ဒီမှာဒီကောင်ကကျွန်တော်တို့ဝါယာ cutter ပေါ့နော်ကောင်ကဝါယာ cutter ဒီကောင်ကကြတော့ကောင်က trunking cutter သူကဓာလေးလဲနှစ်ချောင်းအပူလဲပါသေးဒီမှာအဲ့တော့ဒီမှာဒီပူလေးကိုထုတ်လိုက်မယ်ထုတ်ပြီးဒီကောင်ကိုပြန်တက်ထားလိုက်မယ်ဒီကောင်ကိုတဲ့ဒီကောင်ကဘယ်ကနေခွာမလဲဆိုတော့ဒီကောင်ကဘေးတွေကတ်ထားတဲ့အတွက်ကျွန်တော်တို့ဒီကနေဒီမှာခွာလိုက်မယ်ပြန်နေခွာလိုက်မယ်ဟုတ်ပြီဒီမှာကောင်ကကျွန်တော်တို့ကဒါက trunking cutter ပေါ့နော်ဒီမှာဒါက trunking cutter ဟုတ်ပြီနော်ဒီကောင်ကဒါ trunking cutter ပြီးရင်ဒီကောင်က wire cutter ပေါ့ဒါလေးတွေလည်းကျွန်တော်သုံးပြီးတဲ့အခါမှာသုံးရတာအဆင်ပြေရင်လည်းပြေတယ်ဆိုပြီးတော့ဒါအဲ့ဒီအခြေအနေကိုလည်းဒီမှာ review လေးတွေလုပ်ပေးပါအောင်မယ်နော်ဒီမှာသုံးမှုတဲ့သူရှိရင်လည်းအောက်က comment မှာတခြားသူတွေသိအောင်ပြောပြလို့ရပါတယ်เนาะဒီဗီဒီယိုလေးကတော့လောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ